ဟုတ်အားလုံးမင်္ဂလာပါခင်ဗျာကျွန်တော်နာမည်ကတော့ Future Deep Mind ဖြစ်ပါတယ်ခင်ဗျာအဲကျွန်တော်တို့နိုင်ငံမှာအခု COVID-19 ရောဂါလည်းအဲတနိုင်ငံလုံးရင်ဆိုင်နေရတယ်ပေါ့နော်ဒီရောဂါကိုကျွန်တော်တို့ကဟိုတက်နိုင်တယ်တော့အကုန်လုံးကာကွယ်မယ့်နည်းလမ်းတွေလည်းအကုန်လုံးအဲဒီလက်ဆေးတာတို့ဟန်ချက်သုံးတာတို့မတ်စတာတို့ကအကုန်လုံးလည်းတည်ပြီးသားဖြစ်မှာပါကျွန်တော်အဲ့တော့ဒီပေါ့ဒီယောဂါဟိုအရင်ကြောက်စရာကောင်းတဲ့ယောဂါတွေမှာတော့ကျွန်တော်မပါပါဘူးကျွန်တော်စနစ်တကျကာကွယ်မယ်ဆရာဝန်တွေကချမှတ်ထားတဲ့နည်းလမ်းတွေကိုကျွန်တော်တို့အကုန်လုံးစနစ်တကျလိုက်နာမယ်ဆိုရင်ဒီယောဂါပြောင်းပြင်းနိုင်ပါတယ်အဲ့ဒီတော့ခုမှဒီယောဂဝေဒနာခံစားလာလို့ရှိရင်လည်းအဲဟိုအတန်းနိုင်ဆုံးလူအများစုကတော့ဒီယောဂဝေဒနာဖြစ်ပြီဆိုရင်ငါတို့တစ်ခုခုဖြစ်တော့မှလားဆိုရင်ဆိုးရင်ကြတယ်ဒီယောဂကထိန်ချန်ချတယ်ပေါ့နော်ဒါပေမဲ့ဒီယောဂဝေဒနာဒီလိုမျိုးစနစ်ကျလိုက်နာမယ်စနစ်ကျကာကွယ်ကူတာမယ်ဆိုရင်ပြောင်းပြန်နိုင်တဲ့လက္ခဏာတွေမှာပါပါတယ်ခင်ဗျာဟုတ်ကျွန်တော်တို့အခုနှစ်တကြံလည်းဟောပေါ့အရင်နှစ်တကြံနေနဲ့မတူဘဲနဲ့ဒီတော့ stay home နေရမယ်ဆိုတော့ဘာလို့ဖြစ်ပေါ့ကျွန်တော်တို့ဒီတက်လုံးမှာကျွန်တော်တို့နှစ်တိုင်းပေါ့ဒီတကြံဆိုပြီးဆိုတာနဲ့ကျွန်တော်တို့အပြင်ထားမယ်ဒီကဲခဲ့ကြပြီပေါ့နော်အခုနေ့တကြံတော့ထူးထူးခြားခြားလေးနဲ့မိသားစုအချိန်ပေးမယ်ဒီယောဂါကိုလည်းကျွန်တော်တို့ကကာကွယ်ရလေးရောက်တဲ့အတွက် stay on နေပြီးတော့မိသားစုနဲ့မုန်းနေလှုပ်ရှားကြမယ်အိမ်ထဲမှာပဲကျွန်တော်တို့ဒီနေ့တကြံထူးထူးခြားခြားလေးပေါ့အပျော်ရီဖြတ်သန်းကြရင် stay on နေကြမယ်လို့ကျွန်တော်လည်းနေကြပါလို့တိုက်တွန်းပါတယ်ခင်ဗျာဟုတ်